အားလုံးပဲမင်္ဂလာပါရှင်ကျမအခုဆိုလို့ရှင်တအားကိုစိတ်တွေပေါ်ပါပြီးတော့လန်းဆန်းနေပါတယ်ဘာဖြစ်လို့လဲဆိုတော့ကျမရဲ့တိမ်တွေလိုလွင်ရင်ဝတ္ထုလေးကညာတော့ဇက်သိမ်းနိုင်ပါပြီကောင်းမွန်စွာနဲ့အောင်မြင်စွာနဲ့ဇက်သိမ်းလေးကိုရေးပြီးတင်ပေးလိုက်နိုင်ပါပြီကျမရဲ့တိမ်တွေလိုလွင်ရင်ဂရုလေးမှာမန်မာဝင်ပြီးတော့အားပေးတယ်မန်မာဝင်400ကျော်ပေါ့နော်တိုင်ကြီးခံပြီးတော့ပေါ့နော်သူတို့အားပေးခဲ့တာပါဘာဖြစ်လို့လဲဆိုတော့ဒီစာမူလေးကိုရေးတဲ့ချိန်မှာကျမစာတင်ရက်တွေလည်းမမှန်ခဲ့ပါဘူးနေမကောင်းတာတွေလည်းအများကြီးဖြစ်ခဲ့ပါတယ်ဒါကြောင့်မလို့ဘလောက်တောင်စာတင်ရက်တွေပြတ်ခွက်ခဲ့လဲဆိုလို့ရှိရင်တစ်လားလုံးကိုမှစာမူအပိုင်း4ပိုင်း5ပိုင်းအဲ့လောက်ပဲတင်နိုင်တဲ့အထီကိုပြတ်ခွက်မှုတွေများခဲ့ပါတယ်ဒါကြောင့်မလို့ဒီတိမ်တွေလိုလွင်ရင်ဝတ္ထုလေးရဲ့မန်ပါဝင်တယောက်ချင်းစီကိုဒီနေရာနေကျေးဇူးတင်အားနာစွာနဲ့တောင်းပန်ပါတယ်ရှင်ကျမညတော့ဟာဒီလားဒီစာမှုတင်နေဆိုတာလေည12နာရီခွဲလောက်ဖြစ်သွားတာပေါ့နော်ကျမစာမှုလေးကိုဇက်သိန်းကိုအကောင်းဆုံးလေးရေးပေးထားတယ်ဇက်သိန်းလိုက်နိုင်တဲ့အတွက်ကြောင့်မို့လို့လဲကျမအရန်လဲပျော်မိတာပေါ့နော်ဒီတိမ်တွေလိုလွင်ရင်ဂရုလေးမှာကျမစာမှုလေးကိုညာဇက်သိန်းပိုင်းတင်ပေးလိုက်ပါပြီဒီမှာဇက်သိန်းပိုင်းလေးတင်ပေးလိုက်ပါပြီဒီမှာဇက်သိန်းပိုင်းလေးတင်ပြီးတော့ကျမကဒီမမဝင်လေးတွေစာမှုဖတ်တဲ့အခါကျလို့ရှင်ဒီစာမှုတင်ရက်တွေကလည်းပြက်ကွက်တာတွေများနေတဲ့အတွက်ကြောင့်မို့လို့ပေါ့နော်အစကနေပြန်ပြီးတော့ဖတ်ချင်တဲ့လူတွေအတွက်ဆိုလို့ရှင်ကျမတိမ်တွေလိုလွင်ရင်ကိုစာဆုံးပို့လေးတစ်ခုနဲ့စူးစီးပေးထားပါတယ်စူးစီးပေးထားပါတယ်ဒီမှာပါပို့လေးတစ်ခုနဲ့စူးစီးပေးထားပါတယ်အပိုင်းတစ်ကနေပြီးတော့30ခွန်သက်သိန်းအထိကိုစမလင်ကလေးတွေနဲ့ဒီမှာတစ်ခုချင်းစီတင်ပေးထားပါတယ်ရှင်အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီဇလန်လေးကဘယ်လိုပြောမလဲဆိုတော့အိမ်အောင်ရေးတည်တံ့လည်းမဟုတ်ဘူးအချစ်ဝတ္ထုတည်တံ့လည်းမဟုတ်ပါဘူးကျမရဲ့ယွန်းနှင်းစီခိုင်ရဲ့စာမှုတွေကိုဖတ်ဖူးတဲ့လူတွေကတော့ကျမရဲ့ရေးနီးရေးဟန်ကိုသိပါတယ်ဘယ်လိုမျိုးလေးလဲဆိုတာကိုเนาะအကုန်လုံးကသိပါတယ်ဒီမှာတိမ်တွေလိုလွင်ရင်ဂရုလေးတွေကိုဝင်လိုက်လို့ရှင်ဒီမှာကျမသသိန်းလေးတင်ပေးထားသလိုတိမ်တွေလိုလွင်ရင်စာဆုံးစုစည်းထားတဲ့ပို့လေးကိုလည်းတင်ပေးထားပါတယ်အဲ့တော့ကျမရဲ့ချစ်တော်မန်ပါဝင်တွေကိုပြောချင်တာကယွန်းနှင်းစီခိုင်ရဲ့ရေးနီးရေးဟန်ရေးတောက်မှုတွေကိုနှစ်သက်သဘောကျတယ်ဆိုလို့ရှိရင်ကျမရဲ့နောက်ထပ်ရေးလာမဲ့စာမှုအသစ်ကလေးတွေကိုမန်ပါ group လေးတွေမှာလာရောက်ပြီးတော့အားပေးလို့ရပါတယ်အခုလိုတန်းကြီးခံပြီးတော့မမဝင်အားပေးခဲ့တဲ့မမဝင်ချစ်တော်တယောက်ချင်းစီကိုလည်းဒီနေ့ကနေကျေးဇူးအများကြီးတင်တဲ့အကြောင်းကိုလိုက်လဲပြောချင်ပါတယ်ရှင်ကျမနောက်ထပ်ရေးမှတ်စာမှုလေးတွေရှိပါတယ်အဲ့ဒီစာမှုလေးတွေမှာကျမတို့ချစ်တော်နဲ့ပြန်ပြီးတော့ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်